เอาเอาเด้ช่างนะทีนี้เราบอกเนาะมีไล่อคูอติยีทายทะชินนี่ปอเนาะนิดปัดเลยสรแล้วทะชินนี่มาจ้ามีญาติมีตาสู่ด้วยปอเนาะมีญาติยีทายทะชินนี่ก็มีญาติยายกุผิดตาบายายกุผิดตาสรเตยุส่งไปอ่ะจ้าอูนี่မျိုးအောင်ดีลิ้นสานี่ซอปอเนาะพี่ก็คลีเตยุส่งเลยไปได้ซีซั่นไปอย่างดีบาระเมียเตชาซีซั่นไปเยพี่ก็เมลาโจ้จ้ารอดีคลี3หยกมองน้ํามา3หยกกันนี่အသက်ကြီးလာတဲ့ပုံစံမျိုးလေးပေါ့နော်မေလာရဲ့ဝီရရဲ့မမရဲ့ရဲ့ပေါ့နော်ဟုတ်တယ်အဲ၃ယောက်မေလာတို့တရုတ်ဆောင်တာပါလို့ဟုတ်ဒီလားအငယ်ဆုံးအထက်မှာအဆိုးဆုံးပေါ့နော်အဲ့လိုမျိုးလေးခလေးဆန်နဲ့အသက်ကြီးတော့ပဲမယ်လည်းနည်းနည်းခလေးဆန်တဲ့ပုံစံမျိုးမိလားအငယ်ဆုံးပေါ့နော်အမအိမရရင်နိုင်တော့အကြီးဆုံးအမအိပေါ့နော်သူရဟူရအလက်မိလားအငယ်ဆုံးအဲ့လိုဟုတ်ဟုတ်တချင်းလေးရကြဒီကမိသားစုရဲ့နှစ်ပတ်လည်နေ့ကိုသားသမီးတွေအနေနဲ့ပေါ့နော်မမေးတင်ကိုကိုရဲ့မိဘတွေပဲရှိရဆိုတော့မမေးတင်ကိုသွားတင်နဲ့အဲပေါ့နော်အမြဲတမ်းချစ်ပါပေါ့နော်အဲ့လိုပုံစံမျိုးတွေပေါ့တချို့လူငယ်လေးပါတချို့လူငယ်ကြတော့တချို့ရက်တွေကြမမေ့နေတတ်တယ်မိသားစုနဲ့ပတ်သက်ပြီးအေးပါနေကြတော့တချို့နည်းနည်းမေ့နေတတ်တယ်ဆိုတော့အားလေးနဲ့ပတ်သက်ပြီးမိလားရေးဖြစ်တာပါလို့ဟုတ်ဟုတ်မိလားလည်းအခုလည်းရိုက်ထားပေါ့ချင်းထွက်လိုက်ငိုရမယ်ထင်တယ်ဟုတ်ဟုတ်တချင်းလေးကမိလားတို့ဟိုခံမန်းချေဒီလကုံလောက်လို့တော့ထင်တာပဲဟုတ်ထွက်ဖြစ်မှာပါဟုတ်ဒီချင်းလေးကိုမိလာတို့အကုန်လုံးစူးစမ်းထားပါတယ်လို့မိဘရဲ့တရုတ်ဆောင်တဲ့ဦးနေမျိုးအောင်တို့ဒီလင်းစားနေစောတို့ကလည်းအကောင်းဆုံးပဲပေါ့နော်မိဘရဲ့အနေနဲ့ပြီးတော့ခလေးလေးတွေလည်းပါတယ်နောက်မိလာတို့၃ယောက်လည်းတက်ကြီးရဲ့ညမှာလည်းတရုတ်ဆောင်ထားပါတယ်လို့ဆိုတော့အားလုံးအကောင်းဆုံးစူးစမ်းထားပါတယ်လို့ချင်းထွက်ရင်နားထောင်ပြီးတော့ဝေဖန်အကြံပြုပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ဟုတ်